ဒီဗီဒီယိုလေးမှာတော့ဒီအခုမြင်တွေ့နေရတဲ့အတိုင်းပဲကျွန်တော်တို့ဒီ Adobe Photoshop CS file ထဲမှာဒါရောင်စုံမီဂျိုရန်လှလှလေးတခုဘယ်လိုဖန်တီးမလဲဆိုတဲ့နည်းလမ်းကိုဒါလေးလာကြမှာဖြစ်ပါတယ် Okay ဒီဗီဒီယိုလေးစခင်ကျွန်တော်ရဲ့ channel လေးနဲ့မိတ်ဆက်ပေးပြရစီကျွန်တော်ရဲ့ F1JC channel ဟာဆိုရင်ဒါမိတ်ဆွေတို့တဲ့ကွန်ပျူတာဖုန်းအသုံးပြုနေဒါနည်းပညာဗီဒီယိုတွေကိုဝေမျှပေးနေတာဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့အနေနဲ့ကျွန်တော်ရဲ့ channel လေးကိုဒါ subscribe လုပ်ပေးထားပြီးတော့ကျွန်တော်ဗီဒီယိုအသစ်တင်တိုင်းသိချင်အောင်လို့ဆိုရင်ဒီ page က notification ခေါင်းလောင်းလေးကိုလည်းနေပေးထားဖို့တောင်းဆိုချင်ပါတယ်ခင်ဗျာ Okay ဒါဆိုရင်တော့ဗီဒီယိုလေးကိုစတင်ပြီးတော့လေ့လာကြည့်အောင် Okay ကျွန်တော်တို့အခုရောင်စုံမီဂျိုရန်လှလှလေးတွေဖန်တီးမှဖြစ်တဲ့အတွက်ပထမဆုံးဘာလို့မှလဲဆို Photoshop file ကိုဖွင့်လိုက်ပါ Photoshop file ဖွင့်ပြီးဆိုရင်တော့ file တက်တောင်းပေးရမှာဖြစ်ပါတယ် menu bar ကဘယ်ကိုတောင်းမလဲဆိုတော့ကျွန်တော်တို့ file ကိုတောင်းပါ menu bar file နေပြီးတော့ကျွန်တော်နှိပ်ပါနှိပ်ပြီးတာနဲ့ new ကိုတောင်းပါနှိပ်လိုက်တာနဲ့ကျွန်တော်တို့ကဒီအခုလို dialog box ပေါ်လာမှာဖြစ်ပါတယ်เนาะ new dialog box เนาะအဲ့တော့ new dialog box မှာကျွန်တော်တို့မှာ name ဆိုတာရှိတယ်เนาะအဲ့တော့ name နေရာမှာကျွန်တော်တို့ကဒီအခုပြုလုပ်မဲ့ဒီ file ရဲ့เนาะကျွန်တော်တို့ကရောင်စုံဖြစ်တဲ့ကျွန်တော်တို့ကမီးရောင်စုံမီးသီးပုံစံလေးပေါ့เนาะဒါလေးတွေကိုကျွန်တော်တို့ကဖန်တီးမှာဖြစ်တဲ့အတွက် colorful light လို့ကျွန်တော်နာမည်ပေးလိုက်မယ်โอเคပြီးရတယ်ကျွန်တော်တို့က preset မှာ custom ကိုရွေးပေးရမှာဖြစ်ပါတယ်เนาะဒီနေရာမှာ custom မပေါ်သေးတဲ့လူတွေကတော့ဒီဘေးမှာကျွန်တော်တို့ကမြားလေးရှိတယ်เนาะဒီမြားလေးကိုကျွန်တော်နှိပ်ပြီးတော့ယူချပေးလို့ရတယ်ပြီးရတယ်ကျွန်တော်တို့ဒီ site လေးတက်မှတ်ပေးမယ် width ကိုကျွန်တော်တို့ဘယ်လောက်တက်မှတ်ပေးမှလဲဆိုရင် width ကို800တက်မှတ်ပေးမယ်โอเคဟုတ်ပြီနောက်က pixel ပဲထားမယ်เนาะတချို့က inch တွေ centimeter တွေ millimeter ဖြစ်နေလိမ့်မယ် pixel ကိုထားပေးမယ် height ကိုကကျွန်တော်တို့က600ထားပေးမယ်pixel ပဲထားမယ် resolution 80နဲ့ထားမယ်เนาะ80နဲ့ထားမယ်အဲ့ပြင်ကျွန်တော်တို့ကဒီ background color ကိုယူထားမယ်အဲ့ပြောချင်နောက်တစ်ခုကဒီ background color ယူရဲဆိုတဲ့နေရာမှာကျွန်တော်တို့ကဘာတစ်ခုပြောဖို့ကြံခဲ့လဲဆိုတော့ကျွန်တော်ဒီဘေးမှာเนาะကျွန်တော်တို့ဒီဘဲဘေးမှာ2ပါရှိတယ်เนาะ2ပေါက်ပေါ့เนาะဒီ2ပေါက်မှာကျွန်တော်တို့ကဒီမှာ color လေးတစ်ခုရှိတယ်เนาะအခုကျွန်တော်မောက်တင်ထားတဲ့နေရာပေါ့เนาะအနည်းငယ်ကြားလိုက်မယ်အဲ့ color လေးကိုကျွန်တော်တို့ဒီရှေ့ရဟာကိုအဖြူတစ်ခါလေးရွေးထားမယ်เนาะဒီအောက်ကဟာလေးကိုအနက်ရောင်တစ်ခါလေးရွေးထားမယ်ကျွန်တော်တို့ဒီအရောင်တွေတခြားအရောင်တွေပြတ်နေတယ်ဆိုရင်ဒီအရောင်လေးပေါ်မောက်ကလေးနဲ့ချက်ကလေးလိုက်နော်။ Okay ကျွန်တော်ဒီက dialog box ကို okay မပေးသေးတဲ့အတွက်နော်။ Okay ပေးရတယ်ကျွန်တော် background color နဲ့ဖြတ်လာတယ်နော်။အဲ့တော့ဒီမှာကကျွန်တော်တို့အနက်ရောင်တစ်ခါရွေးထားခဲ့ပါ။ပြင် okay ပေးလိုက်တာနဲ့ကျွန်တော်တို့ file လိုက်တယ်ကျွန်တော်တို့အခု new တောင်းလိုက်တဲ့ document ဒီနော်။ကျွန်တော်ကဘာဖြစ်သွားလဲဆိုတော့ဒီမှာအပေါ်မှာကျွန်တော်ဒီ title bar လေးရှိတယ်။နော်သူဒီ document bar လေးရှိတယ်။ကျွန်တော်တို့ colorful light ကျွန်တော်ပေးလိုက်တဲ့နာမည်လေးနဲ့ပေါ်လာတယ်။ပြီးတော့ကျွန်တော်တို့အခုဒီခဏနဲ့ background မှာကျွန်တော်တို့ background color ထားခဲ့တဲ့အတွက်အခုဒီဘက်က color ပေါက်မှာ background ရေးခဲ့တဲ့အနက်ရောင်ရေးခဲ့တဲ့အတွက်ကျွန်တော်အနက်ရောင်နဲ့ပြတယ်။ Okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီခြေနေရောက်လာရင်ဆိုရင်ကျွန်တော်တို့ဘာလုပ်မှာလဲဆက်ပြီးတော့ကျွန်တော်တို့ကဒီမီးတီးပုံစံလေးတွေဖန်တီးမယ်เนาะမီးလုံးပုံစံလေးတွေပေါ့เนาะကျွန်တော်တို့ဒီဖျားစင်တွေမှာတွေ့ရတဲ့เนาะ color လေးတွေတောက်နေတဲ့ပုံစံမျိုးပေါ့ကျိုးပုံစံလေးပေါ့ပြောရမှာဆိုရင်ဒါလေးကိုဖန်တီးမှာဖြစ်တဲ့အတွက်ကျွန်တော်က brush 2ကိုယူရမှာဖြစ်ပါတယ်เนาะကျွန်တော်တို့ဒီ2ပေါက်မှာကျွန်တော်တို့ brush ရှိတယ်အဲ့တော့ brush 2ဆိုတာလေးကိုနှိပ်လိုက်เนาะကျွန်တော်တို့က shortcut key ရတဲ့လူတွေကတော့ V ကိုနှိပ်လိုက်တာနဲ့ brush 2ကိုတန်းဝင်ပါเนาะ brush 2ကိုနှိပ်လိုက်တာနဲ့ဒီအပေါ်နားလေးမှာသူကဒီ brush 2 bar လေးပေါ်လာတယ် Okay ဒီမှာ brush လေးပေါ်လာတယ်နောက်ပြင်သူ့ရဲ့ဒီမှာ brush size လေး size ပြင်သူ brush 2နဲ့ဆိုင်တဲ့အရာလေးတွေကျွန်တော်တို့ပေါ်လာတယ်အဲ့တော့ကျွန်တော်တို့ကပထမဆုံးမလုပ်မှာလဲဆိုတော့ဒီ brush preset picker ဆိုတာလေးကိုကျွန်တော်တို့ down arrow လေးရှိတယ်ဒါလေးကိုချက်နေလိုက်ပါနေလိုက်တာနဲ့အခုကျွန်တော်တို့ဒီမှာเนาะ site ကိုကြိုက်တဲ့ site ကိုတက်မှတ်เนาะအဲ့တော့ကျွန်တော်တို့က site ကိုဘယ်လောက်တက်မှတ်မှာလဲဆိုတော့ကျွန်တော်တို့15လောက်ပဲတက်မှတ်ပေးလိုက်မယ် Okay 15တက်မှတ်ပေးမယ်ဟုတ်ပြီ15တက်မှတ်ပေးပြီးရင်ကျွန်တော်တို့နောက်ထပ်တက်ပြီးတော့တက်မှတ်ပေးရမှာကတော့ကျွန်တော်တို့ကဒီ opacity ဖြစ်ပါတယ်เนาะမြင်နိုင်စွမ်းအားဒီ brush ကိုသုံးတဲ့အခါမှာကျွန်တော်တို့ကထိထင်းထင်းကြီးကိုမြင်နိုင်တဲ့ဒီရာခိုင်နှုန်းပေါ့เนาะသူ့ကိုတော့ဘယ်လောက်ထားပေးလိုက်မလဲဆိုရင်ကျွန်တော်တို့60ထားပေးလိုက်မယ်အဲ့တော့60လို့ရိုက်ထည့်လိုက် Okay 60လို့ရိုက်ထည့်ပြီးပြီဆိုရင်တော့အသေးစိတ်เนาะအချက်လက်တွေထပ်ပြင်ဖို့ဆိုရင်ကျွန်တော်တို့ဘာလုပ်မှာလဲဆိုတော့ brush panel ကိုဖွင့်ပြရမှာဖြစ်ပါတယ်ကျွန်တော်ရဲ့ဒီ software မှာတော့ brush panel ကိုဖွင့်ထားပြီးသားပါဒီဘက်မှာကျွန်တော်တို့ brush ဆိုတာလေးရှိတယ်ဒါလေးကိုနှိပ်လိုက်တာနဲ့ကိုကျွန်တော်တို့ brush panel ဆိုတာပေါ်လာမှာဖြစ်ပါတယ်
နော်ကဲလို့ဒီမိတ်ဆွေတို့အနေနဲ့ဒီ Photoshop အခုမှစဖွင့်ထားတာကျန်တဲ့ panel တွေပါမဖွင့်ရသေးဘူးဆိုရင်တော့ brush panel ကိုဘယ်ကနေဖွင့်မှာလဲဆိုရင်ကျွန်တော်တို့ကဒီ window menu ကိုသွားပါเนาะကျွန်တော်တို့ဒီ menu bar ကနေပြီးတော့ window menu ကိုချက်နှိပ်လိုက်ပါဒီနှိပ်လိုက်တာနဲ့ကျွန်တော်တို့ကဒီအောက်မှာကျွန်တော်တို့ကဒီ brush ဆိုတာရှိเนาะဒီမှာအဲ့တော့ shortcut အနေနဲ့ကတော့ F5 ကိုနှိပ်လို့ရပါတယ်เนาะဒီမှာ brush ဆိုတာကျွန်တော်အနီးကဆွဲပြမယ်เนาะဒါ window menu ကနေပြီးတော့ကျွန်တော်သွားလိုက်တဲ့အခါမှာ brush ဆိုတာရှိเนาะ brush ကိုနှိပ်လိုက်တာနဲ့ brush panel ကျွန်တော်တို့ကပေါ်လာမှာဖြစ်ပါတယ် okay နှိပ်လိုက်တယ်ဒီမှာเนาะ brush panel ပေါ်လာပြီokay brush panel ပေါ်လာရဆိုလိုအပ်တဲ့အချက်လက်တွေလိုက်ပြီးတော့ပြင်မယ်เนาะအဲကျွန်တော်တို့ဒီမှာ brush shape လေးကို selection ပေးထားမယ်ပေးထားပြီးရတယ်ကျွန်တော်တို့ခဏနေရာရွေးလိုက်တဲ့ brush size လေးဒီမှာ15ဆိုပြီးပေါ်နေမယ်เนาะပြီးကျွန်တော်တို့ဒီနေရာတွေဒီဘာမှမပြောင်းလဲဘူးငယ်0နောက်တစ်ခုကကျွန်တော်တို့ဒီမှာroundness ကကျွန်တော်တို့100เนาะပြီးရင်ကျွန်တော်တို့ဒီ spacing เนาะ spacing ကိုဘယ်လောက်ထားပေးမလဲเนาะဒီ spacing ဒီကျွန်တော်တို့ကဒီ breadth ရဲ့အကွာအဝေးပေါ့เนาะအဲ့ဒါဆိုကျွန်တော်တို့ဒီ space ကို60လောက်ထားလိုက်okay 60လောက်ထားလိုက်တာ ਨੇ အခုကျွန်တော်တို့ဒီမှာအောက်က brush ပုံစံလေးကြားထဲမှာ space လေးတွေခြားထားတော့အပြက်ပြက်လေးဖြစ်သွားတယ်ဒီအပြက်ပြက်လေးတွေကိုကျွန်တော်တို့မြည်သီးလုံးလေးတွေပုံစံဖန်တီးပေးမှာဖြစ်ပါတယ် okay ပြီးရင်ကျွန်တော်တို့လိုအပ်တဲ့ setting တွေထပ်ပြင်မယ်ဘာတွေပြင်မှာလဲဆိုတော့ကျွန်တော်တို့ဒီဘက်ကကျွန်တော်တို့ဒီ shade dynamic ဆိုတာရှိတယ်เนาะ shade dynamic ကိုအမှန်ကြီးချစ်မယ်ပြီးရင် shade dynamic ဆိုတဲ့ပုံမှန် check ကလေးလိုက်ပါလေးလိုက်တာ ਨੇ ကျွန်တော်တို့ဒီ shade dynamic နဲ့ဆိုင်တဲ့ setting တွေကြာလာပြီ okay ကြာလာပြီဆိုရင်ကျွန်တော်တို့ကဒီ size ကြတာဒီ45ထားမယ်ပြီးရင် control ထဲမှာကျွန်တော်တို့ကဒီ pen pressure ကိုရွေးပေးထားမှာဖြစ်ပါတယ် mesh တို့အနေနဲ့ pen pressure ဖြစ်ချင်မှာဖြစ်နေလိမ့်မယ်အဲ့တော့ဖြစ်မနေဘူးဆိုရင် pen pressure ကိုရွေးပေးပါเนาะပြီးရင်ကျန်တဲ့ setting တွေဒီကျွန်တော်တို့ပြောင်းလဲမှုမရှိဘူးဒီတိုင်းလေးတွေပဲကျွန်တော်တို့ထားလိုက်เนาะဒါလေးကိုသိချကြည့်ပါเนาะ 0% off 0% off เนาะဒါအမှန်တည်းဖြုတ်ထားပြီးရင်နောက်တစ်ခုကကျွန်တော်တို့ဒီ scatter တွေကိုအမှန်တည်းထပ်ချင်မယ်ပြီးရတယ်ကျွန်တော်တို့ကဒီ scatter တွေကိုနှိပ် okay နှိပ်ပြီဆိုရင်လည်း scatter လေးနဲ့ဆိုင်တဲ့နောက်က setting တွေကြာလာမယ်အဲ့ဒါဆိုတော့ကျွန်တော်တို့ကဒီ control မှာပဲကျွန်တော်တို့ pan test ကိုရွေးပြရမှာဖြစ်ပါတယ်เนาะ pan test ကိုရွေးပြီးတော့ကျွန်တော်တို့ကောင်းကိုတော့1ထားမယ်ကျန်တဲ့ဟာတွေကတော့ကျွန်တော်တို့ဒီပုံမှန်အတိုင်းလေးပဲကျွန်တော်အခုအောက်ကဒီ scatter တွေကိုပြောင်းလိုက်တာနဲ့ကျွန်တော်ဒီမီလုံးပုံစံလေးရောလည်းအခုပုံစံအတိုင်းပဲပြောင်းလဲသွားဖြစ်ပါ okay ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီ brush size ကိုလိုသလိုကျွန်တော်တို့ setting တွေသတ်မှတ်ပြီးသွားပြီသတ်မှတ်ပြီးသွားရင်ဆိုရင်ကျွန်တော်တို့ဘာလုပ်တော့မှာလဲ okay ကျွန်တော်တို့ကဒီမီလုံးပုံစံလေးတွေဆွဲမယ်ဆွဲဖို့ဆိုရင်ကျွန်တော်တို့ layer panel ကိုဖွင့်ပါအဲ့တော့ကျွန်တော်ကတော့ဒီမှာဘယ်ညာဘက်မှာပေါ့နော် layer ဆိုတာလေးပေါ်နေတယ်နော်တကယ်လို့ဒီ layer ဆိုတာလေးမရှိဘူးဆိုရင်ဒီကျွန်တော်တို့နားနေရ window မှာပဲကျွန်တော်တို့ကဒီမှာ F7 ဆိုတာရှိတယ်နော် layer ဆိုတာလေးနေလိုက်တာ ਨੇ ဒီဘက်မှာပေါ်လာမှာဖြစ်ပါတယ် okay layer အသစ်ခေါ်မယ် layer အသစ်ကိုဘယ်လိုခေါ်မလဲဆိုတော့ဒီ layer panel ရဲ့အောက်မှာကျွန်တော်တို့ကcreate a new layer ဆိုတာလေးကိုနှိပ်လို့ရတယ်ဟောဒီမှာ create ဆိုတဲ့ new layer လေးနှိပ်လို့ရတယ်အဲ့လိုနှိပ်လိုက်တဲ့နဲ့ကျွန်တော်တို့ layer အသစ်ပေါ်လာတယ် okay မှာ layer အသစ်လေးကိုရောက်လာပြီအဲ့တော့ layer အသစ်လေးရောက်လာပြီဆိုရင်ကျွန်တော်တို့ဘာလုပ်မှာလဲဆိုတော့အားနေပြောတယ်ကျွန်တော်တို့ဒီမီးသီးလုံးပုံစံလေးတွေဖြစ်ဖို့အတွက်ကျွန်တော်တို့ပြင်ဆင်ထားတဲ့ breadth နဲ့ကျွန်တော်တို့ကအသုံးပြုတော့မှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ line တွေဆွဲတော့မယ်အဲ့တော့ကျွန်တော်တို့က pan 2ကို2ပေါက်ကကျွန်တော်ဒီ pan 2ကိုယူမယ်ဒီ channel လိုက်ပါနေ့ပြင် line လေးเนาะမိမိဆွဲခြင်းတဲ့ design မိမိထားခြင်းတဲ့ကြိုးပုံစံအတိုင်းလေးကျွန်တော်တို့ဆွဲပြပါเนาะအဲဆိုတော့ကျွန်တော်တို့ဖြောင်ဆွဲမယ်ဗီဒီယိုကနေတစ်ချက်ဆွဲမယ်အောက်ကိုတစ်ချက်သွားမယ်ဘယ်ဘက်ကိုပြန်ဆွဲမယ်အောက်ကိုဆွဲမယ်ညာဘက်ကိုဆွဲမယ်โอเคဒီလိုလေးဆွဲပြီးသွားပြီเนาะအဲ့ဆိုဒီလိုလေးဆွဲပြီးသားရင်ဆိုရင်အခုကျွန်တော်တို့ပုံမှန်အတိုင်းမြင်နေရလိမ့်မယ်เนาะအဲ့တော့မြင်ပြီးရင်ကျွန်တော်တို့က line တွေကိုမလုပ်မှလဲဆိုတော့ဒီခဏနေ bread 2ပြင်ဆင်ထားတဲ့ bread 2နဲ့ပတ်လိုက်เนาะဒီပေါ် bread လမ်းကြောင်းလေးထပ်လိုက်မှဆိုရတော့ဒီအခုတိုင်းလေးဖြစ်နေတဲ့အချိန်မှာဘာလိုက်မှလဲဆိုတော့ကျွန်တော် right click ကိုထောက်လိုက်เนาะ right click ကိုထောက်ပြီးတော့ဒီမှာ stop back ဆိုတာရှိเนาะ stop back ဆိုတာလေးတစ်ချက်နေအဲ့ရနဲ့အခု stop back ပေါက်လေးပေါ်လာမယ်အဲ့တော့2မှာကျွန်တော်တို့ကဘာရွေးမှလဲဆိုတော့ bread ကိုသုံးပြနေတာဖြစ်တဲ့အတွက် bread ကိုရွေးပါရွေးပြီးဆိုရင်ကျွန်တော်တို့ကဒီအောက်က simulate pressure ဆိုတာလေးအမှန်ချက်လိုက်ပြီးရတယ်ကျွန်တော်တို့ okay ကိုနေပါ okay ဒါဆိုရင်ခဏနေကကျွန်တော်တို့ပြင်ဆင်ခဲ့တဲ့ setting နဲ့ bread တွေတိုင်းမယ်เนาะကျွန်တော်တို့ဒီမှာ bread size လေးရှိတယ်
ပြီးရင်ကျွန်တော်တို့ဒီလမ်းကြောင်းကိုဖြတ်တော့မှဖြစ်တယ်နော် right click ထောက်မယ် right click ထောက်ပြီးတော့ကျွန်တော်တို့ကဒီ delete back ကိုနှိပ်လိုက် delete back ကိုနှိပ်လိုက်တာနဲ့ခဏနေပန်တူးနဲ့ဆွဲထားတဲ့ line ကိုပြောင်းတော့ဟို brush side တွေ brush နဲ့တုံးထားတဲ့ side တွေပဲကျန်ခဲ့တော့ဖြစ်ပါတယ် okay ဟုတ်ပြီအဲ့လိုပြီးသားပြီဆိုရင်ကျွန်တော်တို့ဘာထပ်လုပ်မှလဲဆိုတော့ကျွန်တော်တို့ကဒီအခုဆွဲထားတဲ့ layer 1ပေါ့နော်ဒါ layer အသစ်ခေါ်တာနော်အဲ့ layer 1ကိုကျွန်တော်တို့ပွားပေးမှာဘယ်လိုပွားပေးမှာလဲဆိုတော့ keyboard ကနေ control နဲ့ G ကိုနှိပ်လဲရပါတယ်ဒါမှမဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ကဒီ layer မှာ duplicate layer ဆိုတာရှိတယ်နော် duplicate ဆိုခွဲပေးတာ layer တစ်ခုခွဲပေးတာအဲ duplicate layer ကိုနှိပ်လိုက်တာနဲ့ layer အသစ်တစ်ခုထပ်ပွားလာမယ်အဲ့တော့နာမည်ပေးမှာလားပေးခြင်းလည်းမပေးခြင်းလည်းရတယ်နော်ပြီးရင် okay ပေးလိုက် okay ပေးလိုက်ပြီဆိုတော့ဒီ layer ပေါက်မှာเนาะကျွန်တော်တို့ကဒီမှာ layer အသစ်တစ်ခုထပ်ရောက်လာပြီအဲ့တော့အဲ့ layer ရောက်လာတဲ့အခါကိုကျွန်တော်တို့ကပါလုပ်ပေးမှလဲဆိုတော့ကျွန်တော်တို့ဒီဟာကိုနည်းနည်းလေးဒီ blur ဖြစ်သွားအောင်เนาะအခုဒီအကြည်ဖြစ်နေတယ်เนาะဒါလေးနည်းနည်းလေးအယောင်လေးတောက်လာတဲ့ပုံစံမျိုးဖြစ်အောင်ကျွန်တော်တို့က blur 2 သုံးပြီးမှဖြစ်ပါတယ်အဲ့တော့ blur 2ကိုကျွန်တော်တို့ဘယ်ကနေသုံးမှလဲဆိုတော့ကျွန်တော်တို့ဒီ filter ကိုနှိပ်ပါเนาะ filter ဒီဘယ်မှာရှိလဲဆိုတော့ကျွန်တော်တို့က menu bar မှာရှိတယ် filter ဒီချက်နဲ့ filter ကနေပြီးတော့ကျွန်တော်တို့ blur ကိုသွားမယ် blur ကနေပြီးတော့ကျွန်တော်တို့ကဒီ Gaussian blur ဆိုတာလေးနှိပ်လိုက်နှိပ်ပြီးတာနဲ့เนาะဒီ radius ကိုကဘယ်လောက်ထိထူချင်တာလဲเนาะအဲ့တော့ဘယ်လောက်ထိကျွန်တော်တို့ဒီအယောင်လေးတွေထွက်တော့မြင်ချင်လဲဆိုရင် radius ကိုတောက်အဲ့တော့ radius မှာကျွန်တော်တို့အခုကျွန်တော်ရိုက်ထည့်ထားတဲ့အတိုင်းပဲ18လို့ရိုက်လိုက်ပါပြီးတာနဲ့ကျွန်တော် okay ပြီးလိုက် okay အဲ့ဆိုတော့ကျွန်တော်တို့ဒီဘေးမှာเนาะဒါဆိုရင်ဒီအခုပွားထားတဲ့ layer လေးတစ်ချက်6ကြည့်လိုက်ရင်ဒီမှာပြောင်းလဲနေအောင်ကျွန်တော်တွေ့ရတယ်အယောင်လေးတွေထွက်လာเนาะမတိတာအောင်ဆိုပြီးမှကျွန်တော်ဒီ layer လေးကိုဖျောက်ကြည့်လိုက်မှာမူလဟာ layer နဲ့အခုပွားထားတဲ့ကျွန်တော်တို့ blur လုပ်ထားတဲ့ layer နဲ့ဟာကျွန်တော်တို့ပြပြသွားတာဖြစ်ပါတယ်โอเคဟုတ်ပြီဒီစင်ပြီးပြီဆိုရင်တော့ကျွန်တော်တို့ကရောင်နေထည့်တော့မယ်เนาะရောင်နေထည့်ဖို့ဆိုရင်ကျွန်တော်တို့ဘာလုပ်မှာလဲဆိုတော့ဒီ layer တစ်ခုထပ်ခေါ်မယ်เนาะအဲ့တော့ layer ကိုဘယ်လိုခေါ်မလဲကျွန်တော်တို့ကခဏနေပြောတယ်ကျွန်တော် layer အောက်မှာကျွန်တော်တို့ layer အသစ်ရှိတယ်เนาะ create new layer เนาะဒါမှမဟုတ်ဘူးဆိုရင်ကျွန်တော်တို့ layer ကိုသွားပြီးတော့ new layer တူတူပဲเนาะကြိုက်တယ်ဒီမှာ layer ကိုနှိပ်လိုက်တာနဲ့ new layer ရောက်လာတယ် okay layer 2เนาะပြီးရင်ကျွန်တော်တို့ကအယောင်ထဲမှာဖြစ်တဲ့အတွက်เนาะအခုကျွန်တော်တို့ဒီဘက်ဘက်မှာ2 box ဆိုတာရှိတယ်အဲ့တော့2 box ကနေပြီးတော့ကျွန်တော်တို့ဘယ်နေရာကိုသွားမှာလဲဆိုရင် page bucket 2 G ကိုနှိပ်လိုက်ရင်ရတယ်เนาะအဲ့တော့ကျွန်တော်တို့ဒီမှာ G ကိုနှိပ်လိုက်တာနဲ့ gradient 2ရှိတယ် page bucket 2ရှိတယ်เนาะ okay ဒီမှာဒါလေးကိုတွေ့ပြီဆိုရင်ကျွန်တော်နှိပ်လိုက်ပါနှိပ်ပြီးရတဲ့ကျွန်တော် gradient 2ကိုယူမယ် gradient 2ကိုနှိပ်လိုက်တာနဲ့ဒီအပေါ်မှာ gradient 2 box ကျလာတယ်เนาะအော် gradient 2 box ရဲ့ကျွန်တော်တို့ဒီနေရာလေးပေါ့เนาะဒီ gradient picker ပေါ့နော် gradient picker လေးကိုချက်နှိပ်လိုက်တာနဲ့မိမိစိတ်ကြိုက်မိမိထည့်ခြင်းတဲ့အယောင်လေးထည့်လိုက်ကျွန်တော်ကတော့ဒီခုထောက်ပြထားတဲ့ကျွန်တော် spectrum ဆိုတာလေးကိုနှိပ်လိုက်เนาะအယောင်စုံတဲ့ဟာလေးเนาะရွေးထားပြီဆိုရင် okay ဒီမှာ spectrum เนาะမိမိစိတ်ကြိုက်အယောင်လေးသတ်မှတ်ပေးလို့ရသေးတယ်เนาะပြီးရင် okay ယူမယ်ပြီးရင်ကျွန်တော်တို့အခုအယောင်တစ်ခုကျွန်တော်ဆွဲချလိုက်မယ်အထက်အောက်ယူမလားဘေးထားယူမလားเนาะအယောင်တွေကိုကြိုက်တယ်လို့ယူเนาะကျွန်တော်ကတော့တောင်ပြတ်ဆွဲချလိုက်မယ် okay ဒီမှာဒါဆိုရင် gradient ရောင်တွေထွက်လာပြီအဲ့တော့ဒီ gradient ရောင်နေနဲ့အခုခဏနေကျွန်တော်တို့လောက်ထားတဲ့เนาะကျွန်တော်တို့ဒီမီးလုံးပုံစံလေးတွေဖုံးသွားတယ်เนาะအဲ့ဒါကိုပေါ်လာအောင်ဘယ်လိုလုပ်မလဲเนาะဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့ကဒီ layer ပေါက်မှာပေါ့เนาะ layer ပေါက်မှာကျွန်တော်တို့အခုခေါ်ထားတဲ့ layer 2ဆိုတာလေးရှိတယ်အဲ့ဒါလေးကိုကျွန်တော်တို့ right click ထောက်လိုက်ပါ right click ထောက်ပြီးတော့ကျွန်တော်တို့ကဒီ blend option ဆိုတာလေးကိုချက်နှိပ်လိုက် okay blend option ဆိုတာလေးကိုနှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ကအခု layer style ပေါက်ကြလာเนาะ blend mode ဆိုတဲ့နေရာမှာကျွန်တော်တို့ကအခုဒီ overlay ဆိုတာလေးကိုယူလိုက် okay ယူလိုက်တာနဲ့ခဏနေရဖုံးနေတဲ့ layer ကြီးတစ်ခုလုံးကပျောက်သွားပြီးတော့ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ဒီခဏက product သုံးခဲ့တဲ့မီလုံးလေးတွေကလည်းဘာဖြစ်လဲအယောင်လေးတွေပြောင်းသွားတယ် okay ပြီးရတဲ့ဖြစ်ပြီဆိုရင်ကျွန်တော်တို့က opacity မြင်နိုင်စွမ်းကိုကျွန်တော်တို့အတိုးလျှော့လုပ်လို့ရတယ်เนาะရောင်တွေကိုတောက်နေအောင်မြင်ခြင်း100%ထားပြီเนาะပြီးရတဲ့ okay ပြီးလိုက် okay ဒါဆိုရင်တော့ကျွန်တော်တို့အခုဒီရခြင်းနဲ့ကျွန်တော်တို့ဒီမီလုံးပေါ့เนาะကျွန်တော်တို့မီကုန်းပေါ့เนาะမီကုန်းပုံစံလေးဒါမီလုံးလေးတွေလင်းနေတဲ့ပုံစံလေးတွေကိုကျွန်တော်တို့ကဒါမြင်တွေ့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ graphic design နဲ့ဆိုင်ပါတယ်เนาะ
ကျွန်တော်ဒီဇိုင်းလေးတွေဘယ်လိုဆွဲမလဲเนาะဒီပုံစံလေးတိုင်းဖန်တီးရတာဖြစ်ပါတယ်โอเคဒါဆိုရင်တော့ကျွန်တော်တို့ဒီဗီဒီယိုလေးကိုတခြားကြည့်ပြီးတော့ကျွန်တော်တို့လိုက်လုပ်မယ်ဆိုရင်တော့အခုလိုပုံစံလေးရလာမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုတော့ကျွန်တော်ဒီလောက်နဲ့ပဲရှင်းထားပါတယ်နောက်ထပ်လည်းကျွန်တော်ဒီ Photoshop မှာဒီ graphic design ဆွဲနည်းဗီဒီယိုလေးတွေကိုထပ်ပြီးတော့ဝင်ပြပေးဖို့ရှိပါတယ်။ဒါကြောင့်မို့ကျွန်တော်ရှေ့မှာပြောခဲ့လို့ပဲကျွန်တော်ရဲ့ channel လေးကို like subscribe လုပ်ပြီးတော့ notification လေးကိုနှိပ်ထားမှသာမိတ်ဆွေတို့အနေနဲ့ကျွန်တော်ဗီဒီယိုတင်လိုက်တိုင်းသိရှိနိုင်မှာဖြစ်ပါတယ်